Minglaba Brighter Future 9 minutes စာ film ဘာသာစကားအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့မင်းမင်းဆိုပါဒီနေ့ကျွန်တော်တို့သင်ကြားမယ့်အကြောင်းအရာလေးကတော့ verb to be ကောက်စီလို့ခေါ်တဲ့ကရိယာနံပါတ်2အကြောင်းကိုကျွန်တော်တို့ပြောမှာဖြစ်ပါတယ်ကျွန်တော်ပထမဗီဒီယိုကသင်ခဲ့ပွားပြီကရိယာနံပါတ်1အကြောင်းပေါ့နော်ပြန်ကြည့်ကြပါနော်အဲ့ဒါကိုအခုတော့ကျွန်တော်တို့ verb to be နံပါတ်2ကရိယာနံပါတ်2အကြောင်းကျွန်တော်တို့ပြောချင်အောင်ကျွန်တော်ဖိလန်ဘာသာစကားမှာကရိယာနံပါတ်2ကအမြဲတမ်းပေါ့နော်ကျွန်တော်တို့ဒီကရိယာစကားပေါ့နော်ကရိယာစကားလုံးရဲ့နောက်ဆုံးမှာ there are တို့မဟုတ် there are နဲ့ဆုံးတဲ့စကားလုံးမှန်သမျှကိုကရိယာနံပါတ်2လို့မှတ်လို့ရပါတယ်အဲ့ဒါဆိုကျွန်တော်တို့ကြည့်ကြအောင်နော်ဥပမာအနေနဲ့ကရိယာနံပါတ်2ဖြစ်တဲ့စကားလုံးတစ်လုံးကိုပြောရမယ်ဆိုရင်တော့ your da တွေ့ရနော် your da ဆိုတာကတောက်တာကိုပြောတာနော်ရေတောက်တာပဲဖြစ်အချွေတောက်တာပဲဖြစ်တခုခုတောက်တာကိုကျွန်တော်တို့က your da လို့ပြောတဲ့ verb နဲ့ကျွန်တော်သုံးရမှာဖြစ်ပါတယ်အနောက်မှာကျွန်တော်တို့ there are နဲ့ဆုံးတာကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒီ there နဲ့ဆုံးနေဆိုရင်ကျွန်တော်အဲ့ there ကိုဖြတ်လိုက်မယ်ကျွန်တော်ဘာကျန်လဲဆိုတော့ your ပဲကျန်တယ်နော် your ပဲကျန်တယ်ဆိုတော့ကျွန်တော်တို့အရင်တစ်ခေါက်က viewer မှာသင်ခဲ့သလိုပဲကျွန်တော်တို့ mina sina han me te he စကားလုံးနဲ့ကျွန်တော်တို့တွဲသုံးရမှာဖြစ်ပါတယ်mina ဆိုရင်အနောက်မှာဘာနဲ့စုံမယ်ဆိုတော့ an ထည့်ပြရမှာဖြစ်တယ် sina ဆိုရင် te ထည့်ပြရမယ် han ဆိုရင်တော့သူ့အဆုံးနဲ့အလုံးကိုထည့်ပြရမှာဖြစ်ပါတယ် me ဆိုရင် mma ကိုထည့်ပြမယ် te ဆိုရင် te a ကိုထည့်ပြမယ် he ဆိုရင်တော့ where te verb ကိုကျွန်တော်တို့ထည့်ပြရမှာဖြစ်ပါတယ်ပြန်လို့ကြည့်ကြအောင် mina you want တွေ့တယ်နော်ကျွန်တော်တို့အနောက်မှာ and တလုံးပဲဖြည့်ပြလိုက်ရုံပဲကျွန်တော်တို့ရဲ့ v2 မှာလည်း verb to be ကောက်စီမှာလည်း basic form နဲ့ personal form နှစ်ခုရှိပါတယ်ကျွန်တော်တို့ရဲ့အခြေခံသူ့ရဲ့ပုံတည်လာတဲ့ဒီစာရေးပေါ့နော်ပုံတည်လာတဲ့ verb you are da ဆိုရင်ကျွန်တော်တို့က you are da လို့မပြောဘူးပေါ့နော်အဲ့ဒီရဲ့ basic form ကျွန်တော်တို့ personal နဲ့သုံးမဲ့ form ပြန်ပြောင်းပေးမဲ့အချိန်မှာကျွန်တော်တို့က da ကိုဖြတ်ပေးပြီးတော့ you are ကျန်တဲ့အနောက်မှာကျွန်တော်တို့က mina ဆိုရင် and ထည့်ပြလိုက်ရုံပဲအဲ့လိုမျိုးဆိုတော့ mina you are ဖြစ်သွားပါတယ် sina ဆိုရင် you are တဲကိုကျွန်တော်တို့ဖြည့်ပြလိုက်ရုံပါပဲhan your ဒါပေမဲ့ဒီ your မှာကျွန်တော်ကြည့်မယ်ဆိုရင် yi u o เนาะ your ဒါပေမဲ့အနောက်က o တလုံးကိုကျွန်တော်တို့ဆက်ပြီးတော့ထည့်ပေးစရာမလိုဘူးပေါ့เนาะဆက်ပြီးတော့ဖြည့်ပေးစရာမလိုဘာကြောင့်မလို့လဲဆိုတော့ကျွန်တော်တို့ Finland ဘာသာစကားရဲ့ vocal vowel ရှိရပေါ့เนาะ Finland မှာလည်း vowel vocal လို့ခေါ်တဲ့ vowel ဆိုတာရှိပါတယ် a e i o u a u နော်ဒီစကားလုံးတွေကကျွန်တော်တို့ရဲ့ vowel လို့ခေါ်တဲ့နော် vocally လို့ကျွန်တော်တို့ခေါ်တဲ့အဲ့ဒီစကားလုံးနဲ့ဆုံးနေဆိုရင်ကျွန်တော်တို့ကအဲ့ဒီစကားလုံးနှလုံးဆုံးနေဆိုရင်ပေါ့နော် vowel လို့ခေါ်တဲ့နော် vocally လို့ခေါ်တဲ့စကားလုံးနှလုံးအနောက်မှာရှိနေပြီဆိုရင်ကျွန်တော်တို့နောက်ထပ်တစ်လုံးဖြည့်လို့မရတော့ဘူးအဲဒါကြောင့်မို့ကျွန်တော်တို့ u နေရာမှာ u လဲ vocally ဖြစ်တဲ့ vowel ဖြစ်တဲ့o လဲ vocally ဖြစ်တဲ့ vowel ဖြစ်တဲ့အတွက်နောက်ထပ် o တလုံးဆက်ထည့်လို့မရတော့ဘူးเนาะအဲဒါကြောင့်မို့ han you ပဲပြောလိုက်ရုံပဲပေါ့နော်ပြီးရင် me you me mma ဖြစ်ပြီးရုံပဲ te you teဖြစ်ပြီးရုံပဲ he you what တဲ့နော် where are te ဖြစ်ပြီးရုံပဲနော်နောက်ခေါက်ပြောမယ်နော် verb to be ကောက်စီမှာကျွန်တော်တို့ da တို့မဟုတ် da နဲ့အဆုံးတာဖြစ်ပါတယ်အဲ့လိုမျိုးဆိုကျွန်တော်တို့ da တို့မဟုတ် da ကိုကျွန်တော်တို့ဖြတ်ထုတ်ပေးရမယ်ကျန်တဲ့စကားလုံးနဲ့ကျွန်တော်စကားပြောမှာဖြစ်ပါတယ်ပေါ့နော်ဥပမာလေးကတော့ mina you want sina you want han you me you me te you te he you what လို့သုံးလို့ရပါတယ် verb to be တစ်ကနေငါ6တူကျွန်တော်သင်ပြီးမှစကားကြောင်းနေစကားလုံးနေ sentence တွေဘယ်လိုပြောရမလဲဆိုတော့ကျွန်တော်တို့သင်ပြီးမှဖြစ်ပါတယ်ပေါ့နော်အဲကြောင့်မို့ဒီ verb to be တစ်ကနေ6တူကိုသေချာလေးလေ့လာစေချင်ပါတယ်โอเคပါအဲ့ဒါဆိုတော့ကျွန်တော်တို့ဒီ verb to be ကိုလည်းဥပမာလေးအနေနဲ့နောက်တစ်လုံးပြန်ကြည့်ကြရအောင် sur da ဆိုတာကစားတာကိုပြောတာပေါ့နော်ထမင်းပဲဆဆမုတ်ပဲဆဆပန်းဒီပဲဆဆဘာတွေပဲဆဆ sur da ဆိုတာကစားတာကိုပြောတာပါထိုနည်းတူပဲအနောက်မှာ there are နဲ့ဆုံးတာဖြစ်တဲ့အတွက်အဲ့ဒီ there are ကိုကျွန်တော်တို့ဖြတ်ပြရမှာဖြစ်ပါတယ်အဲ့ဒါဆိုရင်တော့ကျွန်တော်တို့ mina sina han me te he နဲ့ပြန်သုံးကြအောင် mina ဆိုရင်တော့ mina suan တွေ့တယ်နော် an ထည့်ပြရုံပဲ sina suat te ထည့်ပြရုံပဲ han sur
အနောက်မှာတလုံးထပ်ပြေးစရာမလိုဘာကြောင့်လဲဆိုတော့အနောက်မှာအဆုံးတဲ့နှလုံးလုံးက u နဲ့ က vowel vocal နှလုံးဖြစ်လို့နောက်ထပ်တလုံးပေါင်းစရာမလိုတော့ဘူးပေါ့နော်ဟန်ဆွေမဲဆွေမဲ mma နဲ့ကျွန်တော်ထည့်ပေးအောင်မယ်တဲဆွေတဲနော်တဲတဲဟဲဆွေ vat ဒီမှာတွေ့ရနော် ve အပေါ်အစနှလုံးပါတဲ့နော်ဟုတ်ကဲ့အဲ့ဒါဆိုတော့ကျွန်တော်တို့ဒီနေ့ verb to be နှစ်နဲ့ပတ်သက်ပြီးတော့နောက်ထပ်စကားလုံးလေးတွေ exercise လုပ်ဖို့တော့ကျွန်တော်ဒီ video ရဲ့အောက်မှာကျွန်တော်ရေးထားပေးမယ်နော် verb to be နှစ်9လုံးကျွန်တော်ရေးမှာဖြစ်ပါတယ်ဒါလေးတို့ကျွန်တော်အတူလုပ်ကြအောင်ပေါ့နော်ကျွန်တော်ရဲ့ဒီ YouTube account ပဲဖြစ်ကျွန်တော်ရဲ့ဒီ comment မှာရေးလာပေးကြပါမမှန်ကိုကျွန်တော်ပြန်ပြီးစစ်ပြီးတော့ reply ပြန်လုပ်ပေးပါမယ်အားလုံးကိုကျေးဇူးတင်ပါတယ်